Microsoft ว่าသင်ခန်းစာတွေကိုစတင်မလေ့လာခင်ဖျားရှိခိုးကြရအောင် ကွန်ပျူတာကိုခုမှစတင်အသုံးပြုမဲ့သူတွေအတွက်ဝါသင်ခန်းစာတွေကိုအခြေခံနေစပြီးတော့တစ်ဆင့်စီပြီးဆုံးအောင်သင်ကြားပေးသွားမှာပါနောက်ဆက်လက်သင်ကြားပေးမဲ့သင်ခန်းစာတွေကိုလည်းဥစဉ် Facebook ကောင်မှလာအောင်ကြည့်ရှုနိုင်ပါတယ်ဒီနေ့တော့သင်ခန်းစာ1ကိုစတင်လေ့လာကြရအောင် Microsoft Word software ရှိလို့ရှိရင်လည်းဒီ software ကနေ double click နှိပ်ပြီးတော့ဖွင့်လို့ရပါတယ်အကယ်ဒီမှာမရှိဘူးဆိုအောက်ကနေပြီး search bar ကိုတစ်ချက်နှိပ်လိုက်ပါမယ်search bar ကိုနှိပ်လိုက်ပြီးတော့ WORD WAF လို့ရိုက်လိုက်မယ်ပေါ့နော်ဒီမှာဆိုရင် WAF 2013လို့ပေါ်နေပြီပေါ့နော်ဒါကိုဥစဉ် double click နှိပ်ပြီးဖွင့်လိုက်ပါမယ်ခုလိုမျိုးပေါ်လာပြီပေါ့နော်ပေါ်လာတဲ့အခါမှာဒီဘက်မှာကြည့်ပါဒီမှာ minimize ဒီမှာဆိုရင် maximize close ဆို3ခုရှိပေါ့နော်ဥစဉ်ဒါကိုအကျယ်ဖြစ်အောင် maximize ကိုတစ်ချက်လိုက်ပါမယ်ဒီထက်ကနေပြီး black document ဆိုတဲ့ဒီကွက်ကိုပေါ့နော်တစ်ချက်လိုက်ပါမယ်ခုလိုမျိုးပေါက်ကလေးပေါ်လာပြီပေါ့ဒီအပေါ်မှာဥစဉ်ဘာတွေတပါရှိပေါ့နော်ဒါကိုဥစဉ်တို့ Ruby မှာဆိုလို့ရှင်တော့ဒါကိုmenu bar လို့ခေါ်တယ်ပေါ့နော်ဒီ Microsoft မှာတော့ဒါကို tab လို့ခေါ်တယ်ပေါ့ဒီအောက်ကဟာကိုဥစဉ်တို့ option bar လို့ခေါ်တယ် Ruby မှာဒါမှဒီမှာတော့ command လို့ခေါ်တယ်ပေါ့နော်အကဲတချို့ကဒီလိုမျိုးတန်းပေါ်တယ်ပေါ့နော်အကဲဒီလိုမျိုးတန်းမပေါ်ဘူးဆိုလို့ရှိရင်ဒီဘက်မှာပြန်ကြည့်မယ်ပေါ့နော်ဒီဘက်မှာကြည့်တဲ့အခါမှာဒီမှာ4ခုတွေ့တယ်မယ်ဒီဘက်ကလေးကိုတစ်ချက်လိုက်မယ်ပေါ့နော်ကလစ်လိုက်တဲ့အခါမှာဒီမှာ auto hide ဆိုတာကိုနှိပ်လိုက်လို့ရှိရင်အကုန်လုံးပျောက်နေတယ်နော်ပျောက်နေဘက်ကလေးကိုပြန်ပြီးတစ်ချက်လိုက်မယ်ခုတစ်ခါအပေါ် tab ကလေးကိုပေါ်ခြင်းတစ်ချက်click လိုက်မယ် hot မှာဒါဆို tab ကလေးတစ်ခုပဲပေါ်လာပေါ့နော် check လိုက်မယ် tab and command ကိုဒါတစ်ချက်ပြီးနှိပ်လိုက်လို့ရှိရင် tab call command တွေရောအောက်ကနှစ်ခုဆုံးပေါ်လာပေါ့နော်ဒီလိုမျိုးဖော်လို့ရပါတယ်အကဲတချို့ကဒီ view ထဲမှာဝင်ကြည့်လိုက်ပေါ့နော် view ထဲမှာဝင်ကြည့်တော့ဒီ navigator pan ကိုတစ်ချက်မှန်ချလိုက်လို့ရှိရင်ဒီဘက်မှာ navigator ပေါ်လာပေါ့နော်ဒါအောင်မလိုချင်ဘူးဆိုဒီကကြက်ချက်ကလေးကိုနှိပ်ပြီးတော့ဖျောက်ထားရပါပေါ့နော်ကုလောဆိုတာမလိုအပ်တဲ့ကြက်ချက်ကလေးကိုနှိပ်ပြီးတော့ဖျောက်ထားပါမယ်ဒီဘက်ကလေးကိုပဲထပ်ကြည့်အောင်ပေါ့နော်ဒီ minimize ကိုလုပ်လိုက်လို့ရှိရင်ဦးဇင်းတို့ဒီဟာရအောက်ကိုကျုံသွားမှာနော်တစ်ချက်ပြန်ကလစ်မယ်ဟောအောက်ချူကျုံသွားပေါ့နော်ဒါမှဒီမှာပြန်ကလစ်လို့ရှိရင်ပြန်ပေါ်လာပြီဒါကတော့ restore down တစ်ချက်နဲ့ရင်ကိုခက်ချင်းချင်းလေးပြောနော်ဒါမျိုးဖြစ်တဲ့အချိန်မှာဒါကိုဒီလိုမျိုးကျင်းအောင်လုပ်လို့ရတယ်ချစ်အောင်လုပ်ရကိုဆွဲခြင်းဆွဲရပါနော် maximize ကိုပြန်နှိပ်လိုက်ခြင်းတော့ပြန်ပြီးတော့အပြည့်ဖြစ်အောင်ပေါ့ဒါဆိုရင်ဒီဘက်ကဒီ button လေး၄ခုကိုသုံးတက်သွားပြီပေါ့နော်ဒီ close ကိုနှိပ်လိုက်ခြင်းဒါလုံးဝပိတ်သွားမှာပေါ့ဥစ္စာဒီမှာ home ထဲကိုလောလောဆယ်ဝင်ထားပြီပေါ့နော်ဒီကနေပြီးတော့ဥစ္စာဒီ home ထဲဝင်ထားမယ် home ထဲမှာဝင်လာဥစ္စာခုလောလောဆယ်ရှင်းပြမှာကဒီအကွက်နဲ့ဒီအကွက်နှစ်ကွက်ကိုဥစဉ်ရှင်းပြပါနော်ဒီမှာဥစဉ် use စာလေးတစ်ခုရေးလိုက်မယ် ASHIN DAUSEINKT စစ်တာနော်ဥစဉ်အုပ်ဖို့ဆိုရင် OK PO အုပ်ဖို့ TOWN တောင်းပေါ့နော်ပကိုး division PAGO ပကိုး DIVISI1 division ပေါ့နော်ပကိုးတိုင်းပေါ့ဥစဉ်ကအုပ်ဖို့ပကိုးတိုင်းပေါ့နော်ဟုတ်ပြီအဲ့ဆိုဒီဟာလေးဥစဉ်ဒီမှာရှင်သူစိတ်တာဆိုစလုံး select ပေးမယ် select ပေးတဲ့အခါမှာဘယ်လိုပေးမလဲဆိုလို့ရှိရင်ဒီပေါ်မောက်ကလေးနဲ့ဖိလိုက်ပေါ့ဒီလိုမျိုးဆွဲလိုက်ရင်ဒါ select ဖြစ်တယ်ပေါ့နော်အဲ့လိုမလုပ်ချင်ဘူးဆိုလို့ရှိရင်ဒီကာဆာဆိုဒီမိတ်တို့ကိုကာဆာလို့ခေါ်တယ်ပေါ့နော်ဒီကာဆာလေးကိုစလုံးခလက်ကောင်မှာဒါထားလိုက်ပြီးတော့ double click နှိပ်ပေါ့နော်မောက်ကို z ဆိုနှစ်ချက်နှိပ်လိုက်မယ်အော်ဒီမှာစကားစုတစု select ဖြစ်ပါပေါ့နော်ပြန်လွတ်တညာပြန်ချထားခုတစ်ခါအဲ့ပုံမှာမောက်ကို3ချက် triple click နှိပ်မယ်ပေါ့နော်that ဆို3ချက်နှိပ်လိုက်လို့ရှိရင်ဒီမှာအကုန်လုံးစကားစုတစ်စုလုံး select ဖြစ်သွားတယ်ခုတစ်ခါဥစဉ်ဒီမှာဒီနောက်ဆုံးမှာကာဆာလေးချမှာနော် keyboard ကနေပြီးဥစဉ် shift key ကိုလက်နဲ့ဖိထားမယ်ဖိထားလို့ arrow key လေးကိုတစ်ချက်ချင်းနှိပ်ကြည့်မယ်နောက်တစ်ချက်နဲ့တစ်လုံးရမယ်နောက်က arrow key ကိုနောက်တစ်ချက်ထပ်နေမယ်2လုံး3လုံး4လုံးဒါကိုလိုချင်တော့ arrow key လေးနဲ့နှိပ်လို့ရပါဘောနော်ဒီနောက်ဆုံးမှာကာဆာချမယ် arrow ဒီ shift က control ရဲ့လက်ကဖိထားမယ်ဖိလိုက်ပေါ့ arrow key ကိုတစ်ချက်နှိပ်လိုက်မယ်ဟောစာစုတစ်စုလုံးကို select မှတ်သွားတယ်ဒါဆို select ကို mouse ကမှတ်လို့လည်းရတယ် keyboard ကမှတ်လို့လည်းရပါတယ်ဥစဉ်ဒီစာကြောင်းတစ်ကြောင်းလုံးကိုဒီလို select မှတ်လိုက်မယ် select မှတ်လိုက်ပြီးတော့ဒီဘက်မှာ font မှာဥစဉ်ကြိုက်တဲ့ font ပြောင်းမှာပေါ့နော် tiny roman ပြောင်းမှာတီတို့တစ်ချက်ရရတဲ့မှာ tiny roman ဆိုစာထွက်သွားပြီပေါ့နော်ဒါဆို tiny roman font ဖြစ်သွားပါပြီဒီမှာပြန်တော့ select မှတ်မယ်နော် select မှတ်လိုက်မယ်ဒီမှာဥစဉ်တို့
ဒီမှာ tiny roman ကိုတစ်ချက် click လိုက်မယ်ဒါ tiny roman ဖောက်ဖြစ်သွားပြီဒီစလုံးကိုကြီးကျင်တယ်ဆိုရင်ဒီမှာ font size ရှိတယ်17တစ်ချက် click မယ်ဥစဉ်က20လောက်ထားလိုက်မယ်အော်20နေထားဖြစ်သွားပြီပေါ့နော်ဒါကဖောင်ပြောင်းလာဒါကဒီ font size အရွယ်စားပြောင်းလာပေါ့ဒီ quad ကလေးနှစ်ကွက်နော်ဒီမှာအခုလောလောဆယ်ဒီ quad ကလေးနှစ်ကွက်ကဒါဖောင်နဲ့ font size ပြောင်းပြီးပြီဥစဉ်ဒီကဒီမှာဒီ bold ဆိုတာဒီ b ဆိုတာဒီစလုံးလေးကိုထူထူလေးပြောင်းလုပ်တာဒီမှာ video တစ်ချက်နေလိုက်မယ်နော်အော်စလုံးလေးကထူထူလေးဖြစ်သွားတယ်နော်ခုတခါဒီစလုံးလေးစောင်းစောင်းလေးဖြစ်ချင်တယ် i လေးကိုတစ်ချက်နေလိုက်မယ်အော်စလုံးစောင်းစောင်းလေးဖြစ်သွားတယ်နော်ဒီဘက်ကအောက်က underline မြင်းလေးတားချင်တယ်ဆိုဒီက underline ကိုတစ်ချက်လိုက်မယ်အောက်မှာမြင်းလေးတားပါနော်ဒီမြင်းလေးကိုပြန်ဖြုတ်ချင်တယ်ဒီယူလေးကိုပဲတစ်ချက်ပြန်နေလိုက်မယ်မြင်းလေးပြန်ပြုတ်သွားပြီပြန်တဲ့ချင်တယ်ဒီ i လေးကိုပဲတစ်ချက်ပြန်ကလိုက်မယ် i ပြန်တက်သွားနော်အဲဒါဒီလိုဘိုးထူထူဖြစ်တာလည်းမလို့ချင်းဆိုဒီ b လေးကိုပြန်နှိပ်လိုက်ပေါ့ဒါငကိုတိုင်းပြန်ဖြစ်သွားပြီ b လေးကိုပြန်နေထူထူလေးဖြစ်သွားပေါ့နော်ဟုတ်ပြီဦးဇင်းတို့ဒီမှာထန်ညွန်းလေးတက်မှာပေါ့နော်ဒီ 8ကိုဒီအပေါ်မှာထန်ညွန်းလေးဖြစ်လို့ချင်လို့ရှင်ဒီမှာ superscript ဆိုတဲ့ check လေးလိုက်မှာပေါ့နော်အဲဒါဆို 8 ကလေးကအပေါ်မှာရောက်သွားပြီတကယ်လို့ဦးဇင်းတို့ကဒီမှာ i ဒီက 8 ကလေးကိုဦးဇင်းတို့ကအောက်ကိုကြာချင်လို့ရှင်ဒီမှာ subscript ဆိုတဲ့ check လေးမယ်ဟောမှာအောက်ကြာရယ်နော်ဥပမာဆိုဦးဇင်းတို့82ကိုဆိုတဲ့စလုံးရိုက်ရအောင်နော်82ဆိုတဲ့စလုံးကိုရိုက်တဲ့အခါမှာဒီရေးပေါ့နော်82မှာဒီ2ဆိုတဲ့ဟာလေးအောက်ကလေးမှာကြာနော်ဒါဆို2ဆိုတဲ့အောက်ကိုကြာကျင်လို့ရှင်ဒီ subscript ဆိုတဲ့ဒီကောင်လေးကိုချစ်လိုက်လို့ရှင်ဒီ2လေးကအောက်ကိုကြာသွားပေါ့နော်အကယ်2ကိုထညွန်းဖြစ်တင်လို့ရှင်ဒီမှာ superscript ကိုတစ်ချက်နေရှင်ဒါ2ကထညွန်းဖြစ်သွားမှာပေါ့ဟုတ်ပြီဒါလေးဦးစင်းမလို့ချင်းဆိုတာ check လေးပဲဖြစ်လိုက်ပေါ့နော်ဒီမှာဦးစင်းတို့ဒီမှာပြုတ်ပြင်ထားတဲ့ format တွေရှိတယ်နော်ဒါလေးဦးစင်းအကုန်လုံးကိုဖြတ်ချင်တယ်ငကိုအတိုင်းလေးတွေကကိုအရှင်သူစိတ်သားဆိုတဲ့ဟာကိုဒီအောက်က အုပ်ဖို့တောင်းလို့ငကိုတိုင်းလေးပြန်ဖြစ်ချင်တယ်ဖြစ်ချင်ဘယ်လိုလုပ်မလဲဆိုတော့ဒီမှာ A လေးရှိတယ်နော်ဒီမှာ clear or formatting ဆိုတာဒီဟာလေးဒီ A လေးဒါလည်းတစ်ချက်လိုက်မယ်အော်ဒီမှာသူ့ငကိုတိုင်းလေးပြန်ဖြစ်သွားပြီနော်ဒီစလုံးလေးကိုကြီးကျင်တယ်ဒီမှာ A အကြီးလေးရှိနော် A ကြီးတော့တစ်ချက်လိုက်မယ်ဟောနည်းနည်းကြီးလိုက်နောက်တစ်ချက်ထက်လိုက်မယ်ဒါကြီးသွားပြီဒီစလုံးကိုသေးကျင်တယ်တော့ပြန်ကြည့်မယ်အော်သေးသွားပြီနော်ဒါအကြီးဒါကအသေးခုတခါဒီ AA ဆိုတာဟာလေး check လိုက်မယ်နော် A ကလည်းအမှန်ဒါဆိုရင် standard K တဲ့ဒါပုံမှန် K ပေါ့နော်အောက်က lower K ဒါဆိုစလုံးအကုန်အသေးလေးဖြစ်ပါအောင်နော် upper K ဒါစလုံးအကုန်အကြီးလေးဖြစ်ပါမှာ check လိုက်မယ်အော်စလုံးအကြီးလေးဖြစ်ပါနော်ချက်ပြန်ကလစ်လိုက်မယ် lower K ကိုတစ်ချက်နေလိုက်မယ်အကုန်အသေးလေးဖြစ်သွားပြီအပေါ် standard K ကိုထားမယ်ဒါပုံမှန်တိုင်းပေါ့နော်ဒါဆိုဒီဟာလေးဒီလေးခုစလုံးသဘောပေါက်ရနော်ဒီအောက်ကဟာလေးတွေသဘောပေါက်ပါပြီဒီမှာ A ဆိုတာတစ်ချက်ကြည့်မနော်အဲ့ဒီ A လေးရာဒီရဲ့ font လေးကိုပြောင်းလာပေါ့နော်ဒါလေးကိုအရင် select ပေးမယ် select ပေးဒီက A လေးကိုတစ်ချက်နေမယ်ခုတခါအစင်ကဘယ်လိုပေါ့ဒီကအဝါပုံလေးဒီ A ပုံစံမျိုးလေးတစ်ချက်လိုက်မယ်နော်အော်ဒီမှာဒါဆိုရင်ခုန A ပုံစံမျိုးဖြစ်ရနော်ဒါလေးကိုပြန် select ပေးလိုက်မယ်သေးနေသေးတယ်ဒါကိုနည်းနည်းလေးကြည့်ပြီးမယ်ဒါမှပိုထင်ရှားဖြစ်ပါမှာပေါ့နော်ဟုတ်ပြီဒီတိုင်းဖြစ်ရနော်ဒီစလုံးလေးကဒီအရှင်သူစိတ်ဓာတ်ဆိုအဝါရောင်လေးကိုဥစဉ်အရောင်ပြောင်းနေတယ်နော်ပြောင်းနေတယ်ဘယ်လိုလုပ်မလဲဆိုရင်ဟောဒီမှာ A လေးတော့အောက်မှာ underline အနီလေးနေပြ check လိုက်မယ်ဘာအောင်ပြောင်းမှာလဲအနီအောင်ပြောင်းရင်အနီပေါ့ဒီမှာအနီအောင်လေးဖြစ်သွားနော်ဒီမှာအရောင်ပြောင်းလို့ရတယ်ဘာအောင်ထပ်ပြောင်းရင်လည်းအစိမ်းအောင်ပြောင်းရင်လည်းအစိမ်းပေါ့ဥစဉ်ကအနီလေးတားလိုက်မယ်အနီအောင်လေးဖြစ်သွားနော်ဒါဆိုဒီမှာနောက်ကဒီစလုံးကအနီအောင်ဖြစ်သွားပြီဒီစလုံးရဲ့နောက်ကလေးမှာလည်း line လေးတစ်ခုတားခြင်းတယ်ပေါ့နော်နောက်ကကိုအရောင်လေးထည့်ခြင်းတယ်ဆိုလို့ရှိရင်ဒီဘက်ကလေးတစ်ချက်ကလေးမယ်နော်ဘာအောင်ထည့်မှာအဝါထည့်ရင်အဝါထည့်လိုက်ပေါ့ဒါဆိုဒီဘက်ကအဝါရောင်လေးတွေနောက်ခံဖြစ်သွားနော်ဒါဆိုရင်ဒီဘက်ကဖောင်းအကွက်ကိုအကုန်လုံးသဘောပေါက်သွားတော့ပါပြီဒီကွက်ကလေးသဘောပေါက်နော်အဲဆိုဒီဘက်ကိုသဘောပေါက်သွားရင်ဒီဘက်ကိုဆက်ပြီးကူပြီးရှင်းပြပေးမယ်နော်ဒီစလုံးအတိုင်းအရှင်သူစိတ်ဓာတ်ဆိုတဲ့အတိုင်းဒီအုပ်ဖို့တောင်းဆိုတာကိုလည်းဒီစလုံးပုံစံမျိုးအတိုင်းပဲကွက်တီလှုပ်ချင်တယ်အဲ့လိုလှုပ်ချင်လို့ရှိရင်အရင်ဟာကိုအရင် select မှတ်လိုက်မယ် select မှတ်လိုက်ပဲဒီဘက်က format painter ဆိုတော့တစ်ချက်ကလစ်လိုက်မယ်ဒီအလုပ်တစ်ချက်ကလစ်ပြီနော်ကလစ်ပြီးတဲ့အခါမှာအောက်ကလေးကိုဆွဲကြည့်မယ်နော်ကြည့်မယ်နော်အနိကကြည့်လိုက်မယ်နော်ဒါဆိုလို့ရှိရင်ဒီဘေးမှာစုပ်တန်လေးပေါ်နေတာတွေ့နော်အဲ့ဒီလိုစုပ်တန်လေးပေါ်နေကြမှာအုပ်ဖို့တောင်းဆိုတဲ့ခါလေးကိုစုပ်တန်နဲ့ဆွဲချလိုက်မယ်ဟောအပေါ်တိုင်းဖြစ်သွားနော်အဲ့ဒီဖြစ်သွားကအောက်ကဟိုလေတခါ select ပြန်မှတ်မယ် select မှတ်ပြီးတော့ဒီ format painter ကိုတစ်ချက်ပြန်ထပ်ပြီးတော့ကလစ်မယ်နော်ကလစ်ပြီးတဲ့အခါမှာဒီအောက်ကလေးမှာကမှကြည့်စုပ်တန်လေးပေါ်သွားပြီစုပ်တန်ပေါ်လဲအချိန်မှာပကိုး division ကိုပိတ်ဆွဲတက်လိုက်မယ်အော်အပေါ်တိုင်းဖြစ်သွားပြီဒါဆိုရင် format painter မှာလည်းသုံးထပ်သွားပြီပေါ့နော်ဒီစလုံးလေးအကုန်လုံးကိုကျွန်တော် select မှတ်လိုက်ပါမယ်အကုန် select စလုံးလေးကြီးနေသေးတယ်ပြန်သေးမယ်ပြီးလိုက်မယ်နော်ဒီနေ့လောက်ထားလိုက်မယ်ခုတစ်ခါကျွန်တော်ဒီအပေါ်ကွက်ကလေးကို select မှတ်မယ် select မှတ်ပြီးတော့ဒီဘက်မှာ cut ဆိုတာရှိရနော် cut ဆိုတာကဒီစလုံးကိုဖျောက်လဲပြီးအခြားနေရာကိုရောက်အောင်လုပ်တာဒီမှာဥစဉ်ဒီမှာ cut လုပ်လိုက်ပြီးညှက်ပစ်လိုက်ပြီပေါ့နော်ဟုတ်ပြီဒီအောက်မှာ
slap ပေးမယ်ပေါ့နော်ဒီအောက်မှာကာဆာလေးချမယ်ကာဆာချပြီးတဲ့အခါမှာဒီဘက်မှာ paste တော့ရှိတယ်ပေါ့နော်အဲ့ဒီ paste ကိုတစ်ချက်လိုက်လိုက်မယ်အော်အရှင်သူစိတ်ဓာတ်ဆိုတာဟာဒီအောက်ကိုရောက်ပါနော်ခုနကအုပ်ဖို့တောင်းဆိုတာဟာလေးကိုဥစဉ်ပြန်ပြီးတော့ slap မှတ်မယ် slap မှတ်ပြီး cat ကိုတစ်ချက်နေလိုက်မယ်ငကိုနေရပျောက်သွားရင်နော်ကိုပေါ်ခြင်းနေရာမှာကာဆာသွားချပေါ့ enter ခေါက်ကာဆာချပြီးတဲ့အခါမှာဒီက paste ဆိုတာကို check လိုက်မယ်အော်ဒီမှာအုပ်ဖို့တောင်းဆိုတာပေါ်လာပြီဒီဘကိုး division ကြလို့ဥစဉ်ဘယ်လိုလုပ်မလဲဆိုဒီမှာငကိုနေရာမှာလည်းငကိုစာရှိခြင်းတယ်အစ်စ်မှာလည်းဒီစာလေးပေါ်ခြင်းတယ်ပေါ်ကြောင့်ဘယ်လိုလုပ်မလဲဆိုခုတစ်ခါကျလဲ copy ကိုနှိပ်လိုက်မယ် copy ကိုနှိပ်ပြီးတော့နော် copy နှိပ်ပြီးလို့ချင်းကိုပွားခြင်းနေရာမှာenter ခေါက်မယ် enter ခေါက်ပြီးတဲ့အခါမှာ paste ကိုနှိပ်လိုက်မယ်ပေါ့အော်ဒါဆိုရင်ဘကိုး division ငကိုနေရာမှာလည်းရှိတယ်အောက်မှာလည်းပေါ်နေတယ်ဒါဆိုရင်ဒီဘက်က paste လောက်ထားလို့ cap copy format painter ကိုလည်းဒီဘက်ကတစ်ခုလုံးနဲ့သဘောပေါက်သွားပြီဒီဘက်က font ကွက်တွေကိုလည်းသဘောပေါက်သွားပါပြီဒီနေ့သင်ခန်းစာကိုတော့ဒီမှာပဲနားလည်ကြရအောင်ဦးဇင်းပညာဌာနဗီဒီယိုတွေကိုပေါ့နော်ပညာဌာနအနေနဲ့ဦးဇင်းကမျှဝေရဖြစ်တဲ့အတွက် Facebook YouTube ဒီလိုနေရာတွေမှာကြိုက်တယ်လို့ပြန်တင် share တာလို့ကိုယ့်အကောင့်မှာပြန်တင်အောင်အားလုံးခွင့်ပြုတယ်ပညာဌာနအနေနဲ့သုံးမှဆိုဒါမှမဟုတ်ဘယ်လိုဖြစ်နေဆိုစီးပွားရေးသမားတွေကဦးဇင်းရဲ့ဗီဒီယိုတွေကိုအကုန် download ဆွဲတယ်ပေါ့ရောင်းစားကြတယ်ပေါ့နော်တခွေဒီပေါ့စတစ်တွေထဲမှာ1000 2000 3000အထိသူတို့ရောင်းစားကြလဲမြန်မာလူတွေရှင်းထားပါလဲဘာညာပြောတယ်အဲ့လေကြည့်လိုက်ဦးစင်အလကားပေးထားတဲ့ခွေတွေကို copy ကူးပြီးတော့သူတို့အဲ့မှာခွေထုတ်ပြီးရောင်းစားတာအဲ့မျိုးလို့ဦးစင်ခွင့်မပြုပါဦးစင်ကိုယ်တိုင်နဲ့စီးပွားရေးလုံးမစားဘူးပညာဌာနအနေနဲ့ဦးစင်အလကားမျှဝေပေးတယ်ဒါကြောင့်ဦးစင်ဟာတွေကိုကူးမယ်ဆိုလို့ရှိရင်အဲ့ဒီလိုမျိုးခိုးကူးလို့ဆိုလို့ဦးစင်ခွင့်မပြုပါဘူးဦးစင်က Facebook ကောင်မှာဦးစင်တင်တဲ့ဟာတွေအားလုံးကိုအခမဲ့လာရောက် download လို့ရပါတယ်